ဒီပြည်တစ်ပိတ်ကပြန်ကြိုဆိုပါရဲကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့မိုဘိုင်းငွေကြေးဝန်ဆောင်မှုလုပ်ငန်းတွေဘယ်လောက်ထိစိတ်ချရပြီလဲဆိုတော့ကျွန်တော်တို့မသိတဲ့နာမည်တချို့တော့မှဆရာပြောသွားတယ်ဒီလုပ်ငန်းတွေကတကယ်ကြတော့ဘာမှပြမအများကြီးပဲဝင်နေကြတာကျွန်တော်နားလဲတာပြောလို့ရှိရင်ဒီတယ်လီဖုန်းကုမ္ပဏီတွေဝင်ချလာတယ်ဘာမှပြဝင်လာတော့ Orido ဝင်လာတယ် Telenor ဝင်လာတယ်အဲ့ဒီတစ်ခုနဲ့ဆက်ပြီးတော့မှမြန်မာပြည်ကဘန်နေနဲ့ပေါင်းပြီးတော့လုပ်တဲ့လုပ်ငန်းတွေပေါ်လာတယ်ထားတော့ကျွန်တော်ပြောချင်တဲ့ point ကတော့အများကြီးပဲလုပ်နေကြတယ်သို့တော်လည်းပဲကျွန်တော်တို့ရဲ့စားသုံးသူတွေဘက်ကစဉ်းစားမဲ့ဟာတွေကဘာတွေရှိလဲဆရာအဲ့ဒါလေးရှင်းပြပါလားဆရာစားသုံးသူကသူကဟိုပါဗောအထီးကိုက်လွယ်တဲ့အုပ်စုပေါ့နော်ဒါတော့သူ့ကိုကာကွယ်ဖို့အတွက်ဒီခုန business ရှိတယ်အစိုးရရှိတယ်သူတို့ကနေပြီးတော့ဥပဒေတွေကောင်းကောင်းပြုစုထားပြီးတော့ကာကွယ်ရမှာကျွန်တော်တို့ရဲ့ပတ်ဝန်းကျင်နိုင်ငံတွေမှာစိတ်ချလုံခြုံစွာတုံးလို့ရနေတဲ့စနစ်တွေဒီကျွန်တော်တို့ဘာလို့လုံးလို့မရလဲနောက်တစ်ခုကသူတို့တုံးတဲ့ပစ္စည်းမျိုးကိုလည်းကျွန်တော်တို့ကအားကြမခံလိုက်တုံးပါပဲကျွန်တော်တို့ကဟလာလိုက်သုံးပါလေလိုက်သုံးပါလေကျွန်တော်တို့ကကမ္ဘာလည်းမှာအဆင့်မိမယ်နော်ကျွန်တော်တို့ရဲ့နောက်တခြားသောဆက်နွယ်နေတဲ့ဂရီကဝတ်တင်တဲ့နိုင်ငံချင်းချင်းဆက်သွယ်ရမယ့်ကိစ္စတွေပါလာမယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့စားသုံးသူအကာအကွယ်အများကြီးရဖို့လိုတယ်နော်စားသုံးသူစားတကယ်တော့ကလေးငယ်တွေလိုပဲရှိသေးတယ်မြန်မာပြည်မှာပို့ဆိုတာဒီကလေးငယ်တွေကိုကာကွယ်ဖို့ကြတော့ကလေးတွေကိုနိုင်ကစားသုံးသူပညာရေးဆိုတာဘာမှမသိသေးတဲ့အပြင်ဒီ law maker တွေ decision maker တွေပေါ့အပေါ်ပိုင်းကလူကြီးတွေကလည်းစားသုံးသူပညာကတော့တတ်ကြတယ်သို့သောစားသုံးသူနဲ့ဆိုင်တဲ့ပညာရေးမှာကျွန်တော်တို့တအားအားနဲ့အခုဆိုရင်ကျွန်တော်တို့ဖုန်းနဲ့ပတ်သက်တာဆိုရင်ဖုန်းကုမ္ပဏီတွေရောက်လာကစားလောက်မှာကျွန်တော်တို့ကို fix our phone right ဆိုပြီးတော့ကျွန်တော်တို့ consumer international တွေကတစ်နှစ်တကာထုတ်တဲ့ဒီကြွေးကြော်တာပေါ့အဲ့ဒီဥစ္စာပေးတဲ့အခါမှာကျွန်တော်တို့ကလူများနိုင်ငံမှာအဲ့ပြဿနာတွေကဖြစ်ပြီးသားမင်းတို့နိုင်ငံမှာလည်းလာဖြစ်လိမ့်မယ်ကျွန်တော်တို့သတိပေးတယ်ဒါပေမဲ့ကျွန်တော်တို့အဖွဲ့အစည်းတွေအားမကောင်းသေးဘူးကျွန်တော်တို့လူကြီးတွေကခုန awareness ပေးတယ်ဆိုတဲ့နေရာမှာခုနက authority ကို awareness ပေးနိုင်ဖို့လိုတယ်ကျွန်တော်တို့အလိုပေးတဲ့အချိန်မှာကျွန်တော်တို့စကားကိုနားမထောင်သူတို့မသိမဲ့ဖဲချိုးသွားဖြတ်တာတော့ပါဘူးအဲ့ဒါမှအများကြီးပါသွားတာကျွန်တော်တို့ကအများကြီးထိပါတကယ်သူတို့တိချမသိမှလေဖဲချိုးဖြတ်ဆိုသွားဖြတ်လိုက်မှာပေါ့ဖဲချိုးလည်းဖြတ်ပြီးတယ်မသိရလဲပါဓာတ်ပုံတွေလည်းချိတ်ထားပြီးတယ်ဆိုရင်ဟဲ့လားကျွန်တော်တို့ကဒါစိတ်ချနေတာပေါ့ဒါအကွယ်အကွယ်ပေါ့ဆရာပြောတဲ့ point ကိုကျွန်တော်သဘောပေါက်ပါတယ်ဆရာပြောတဲ့နှစ်ခုတော့မတူဘူးပေါ့ဆရာပြောနေတာကတော့ဖျားလက်ထက်တော့မှဒီတန်ဃာတွေရဲ့ဝင်းကြီးတော်မှတကယ်နဲ့အပြစ်ကျူးလို့မျိုးကအရက်တောက်တာများတော့မှအရက်မတောက်နဲ့ဆိုပြင်းပြချက်ပေါ့ဟုတ်တယ်ဆရာပြောတဲ့ point နဲ့စဉ်းစားမှလေဒါကတော့ပြောင်းသွားပြီဟုတ်တယ်နိုင်ငံတကာမှာဒီဟာကြီးကဖြစ်နေပြီကျွန်တော်တို့ကနောက်ကျတယ်နောက်တစ်ခုကကျတော့ဆရာပြောတဲ့ point တစ် point လို့ကျွန်တော်စဉ်းစားကြည့်တယ်ဒီလူတွေကလိန်နီးပေါင်းစုံ sorry အဲ့လိုပြောလို့မကောင်းဘူးပေါ့နော်သူကဘယ်လိုမျိုးရှီကနေစီလိုအပေါက်ရှာမယ်ဆိုတီးပြီးသားဟိုမှာသူတို့လုတ်ကြည့်ပြီးသွားပြီဗမာပြည်မှာတော့ဒီလိုလုတ်လို့ရတယ်ဆိုပြီးတော့လာတော့ပို့တော်မှအန်ဒီရဲ့များသေးတယ်လို့ကျွန်တော်ထင်တယ်အဲ့ဒါဆရာဘယ်လိုသဘောရလဲဆရာပြောတာဆရာသဘောတူလို့ရှိပါတယ်ဆရာအခု red dog ကိုပဲပြောကြသေးပေါ့နော် red dog မှာဟိုလိန်သွားတယ်ပေါ့ကျွန်တော် red dog မလိန်ဘူးလို့တော့ကျွန်တော်မပြောလို့ဘာလို့ဆို red dog အကြောင်းကျွန်တော်မသိဘူးလေဒါပေမဲ့ဟိုဒါကနိုင်ငံတကာဒီဟွာတွေက media ရဲ့သုံးသပ်ချက်ပေါ့ဗျာကျွန်တော်ဖတ်ကြည့်ရတော့ဆိုရှင် red dog ရဲ့ပြဿနာကဘာလဲဆိုတော့သူက2015လောက်မှာဝင်လာရပေါ့။သူကကျွန်တော်တို့စီကိုဘာလို့စိတ်ဝင်စားလဲဆိုတော့သူကတစ်ဖက်မှာကကောင်းဆိုးသူ့မှာရာဇဝင်နှစ်ခုရှိရဲ့ဒီလူက။ဘာလဲဆိုတော့သူအဲလန်မှာဒီနီးပညာနဲ့သူကဥစ္စာဖြစ်ခဲ့သူပေါ့။ဘီလီယံနာဖြစ်ခဲ့သူသူကတစ်ဖက်မှာကျတော့သူကအင်္ဂလန်မှာသူကဘင်္ဂလားစီထိခဲ့သူဖြစ်နေတယ်။အဲခါကျတော့ဘာဖြစ်သူကဒီနိုင်ငံမှာဘာလို့ဝင်လာလဲဆိုတော့ကျွန်တော်တို့စီမှာဘန်ကောင်ရှိတာအရန်နဲ့ဆိုတာသူသိတယ်။ဒါမှမဟုတ်ဒီဟာကိုဖြစ်ပြီးသူကစီးပွားဖြစ်မယ်လို့ထင်တယ်။ကွင်ကအကြီးရှိတယ်။ကွင်ကြီးရှိတယ်။ကွင်ကြီးရှိတော့ကျွန်တော်ကဟိုသူ့အကြောင်းကျွန်တော်မသိပါဘူးဒါပေမဲ့ဟိုမလိန်ဘူးဆိုတဲ့ဘက်ကကျွန်တော်ချင့်ကပ်ကြည့်တာပေါ့မလိန်မဲ့ဘာဖြစ်သွားသလဲပေါ့နော်ဟိုလိန်လားမလိန်လားကျွန်တော်လည်းမသိဘူးဒါပေမဲ့ဒါမီဒီယာရဲ့အမြင်ကပါလို့ဆိုတော့ तू က25 million လောက် US 25 million လောက် तू က invest လုပ်တယ်ဒီဟာကြီးကိုအကြီးမျှော်လင့်နေတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်စီမှာလူတွေက interbank မသုံးတတ်ကြတဲ့အတွက်သူ့ကိုဟို platform လို့ပြီးတော့သုံးလို့ရှိရင်စီးပွားဖြစ်မယ်လို့ထင်တယ်ဘာလို့မသုံးတတ်မသုံးတတ်တဲ့အခါကျတော့ okay အဲ့လိုထင်တာပေါ့ဒါပေမဲ့တကယ်ကြတော့လက်တွေ့မှာဘာဖြစ်လဲဆိုတော့ကိုဆရာပြောဆိုနီးပညာရန်တိုးတဲ့ခါကျတော့နောက်ဝင်လာတဲ့လူတွေကသူ့တဲ့ပူဈေးသက်သာတယ်သူမရှင်းနိုင်တော့သူမရှင်းနိုင်ဘူး investment ကကျတော့သူ့တဲ့သက်သာတယ်ငွေလွှဲကလည်းသူ့တဲ့ပူလွယ်တယ်အဲ့ချိန်မှာသူမရှင်းနိုင်ဘူးပေါ့သူက2015တည်းကကျွန်တော်တို့ကဝင်ပြီးတော့ဒီ management လုပ်ဒီ operation လုပ်တယ်2019မှာသူမှတ်ပုံတင်ရပါဒါပေမဲ့ရရဆိုတော့ company မှတ်ပုံတင်မဲ့ရရခုနကလိုဘဏ္ဍာရေးလှုပ်ဆောင်ရင်မှတ်ပုံတင်သူမရဘူးမရတဲ့ခါကျဘိုးမမက်ကပြောနိုင်တာကတော့ तू ကဒါကသူကတော့ဖုန်းဝန်ဆောင်မှုလုပ်ငန်းလေးပဲဟဲ့လားသူကအဲ့လိုပြောရင်ပြောမှာပေါ့နော်ဘိုးဘာမက်ကဒါပေမဲ့ तू ကဟိုတချို့ payment နေလုပ်ခဲ့တာရှိတယ်ဒါပေမဲ့လွတ်နေတာပေါ့လွတ်နေတာပေါ့အဲ့တော့ကျွန်တော်တို့ကဒီလုပ်ငန်းမျိုးကိုနောင်ဆိုလို့ရှိရင် financial regulation မှာထည့်မလားဆိုတဲ့ပြဿနာပေါ်လာတာပေါ့ဒါကိုစဉ်းစားရမယ့်ချက်ပေါ့နော်နောက်ဆုံးအခုဖြစ်သွားတဲ့အခါမှာ तू လိန်နေဖြစ်စေ तू ကဟိုလုပ်ငန်းပြည့်စည်လို့ထွက်ပြေးသွားပြီဖြစ်စေကျွန်တော်တို့ကဒီဟာကိုအများပြည်သူအကာအကွယ်မပေးနိုင်တဲ့အနေအထားရှိတယ်တင်ငန်းစာကြီးတော့ရပါလားကြီးတရားကိုဘယ်လိုလုပ်မလဲဆိုတာကျွန်တော်စဉ်းစားရမှာဒီမှာတခုပြောရင်ဒါတော့ကျွန်တော်တို့ကပိုးပေါ်ဆက်စားလုပ်ခဲ့လို့ပြောရခက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့စီမှာပါဗျာဘန်နဲ့ချိတ်ဆက်ပြီးလုတ်ကြိုင်နေ
ဟိုဒီဟာလုတ်ကြရမယ်ဆိုရဘူဘာဟို2013ဥတွေရပါဗျာဘာမှမပါရတာလုံးလို့မရဘူးဆိုတာသူကလုတ်ထားတယ်ဥတွေရှိတယ်အဲ့မှာဟိုနိုင်ငံတကာမှာလုတ်နေရပဲဆိုပြဿနာဟောရတရားအဲ့ခါကျတော့သူကနန်းဘန်ကြီးကိုခွင့်ပြုလာတယ်2017မှာကျွန်တော်ဥစားကျွန်တော်ဘာမှပါပဲလုတ်လို့ရတယ်ခုန OK ဒေါ်လာလို့ဟာမျိုးပေါ့အခုကျွန်တော်သိတော့ဆို3ခုခွင့်ပြုထားတာရှိတယ်အဲနောက် MPD ကလုတ်ဖို့ပေါင်းလို့ရှိ4ခုရှိတယ်သူကအဲ့ဟာမျိုးလုတ်ဖို့ရှိရင်နောက်ပိုင်းကျရင်ကျွန်တော်ထင်တယ်ဒီဟိုတန်တဲ့ operator ရဲ့လုတ်လာဖို့ရှိတာပေါ့ဗျာဒါပေမဲ့ကျွန်တော်တို့အမြင်နဲ့ကြည့်လို့ရှိရင် तू ကဒါစိတ်မချအောင်ဆိုရဲအတွက် तू ကဘာလုတ်ထားလဲဆိုတော့အငွေပမာဏနဲ့ညီမျှတဲ့ trust account ကို register လုတ်ထားတဲ့ bank တခုမှဖွင့်ရမယ်ဆိုဥပဒေမှာပါတယ်ဗျာဒီကနိုင်ငံတကာမှာမရှိဘူးဆိုထောက်ပြရရရှိတယ်ဒါရဲ့ရှုပ်ထွေးတယ်ပေါ့ဗျာဒါနိုင်ငံတကာအမြင်ကကျွန်တော်တို့ကအပူရီလုတ်နေရပဲလို့ပြောကြရလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ဈေးကွက်ကနည်းနည်းသူများနဲ့မတူခုန Red Dog ဘက်ကစဉ်းစားလို့ရှိရင် Red Dog ကသူ့ရည်ရွယ်ရုံးကမမျော်လင့်တဲ့အခက်ခဲတွေသူအများကြီးတွေ့လိမ့်မယ်ကျွန်တော်ထင်တာဘာဖြစ်လို့လဲဆိုတော့သူဘယ်နိုင်ငံမှာပဲသွားလို့လို့အဲ့ငွေလွှဲတဲ့လူတွေအားလုံးကဘာမှအကောင့်ရှိတယ်ကျွန်တော်တို့ကဘာမှအကောင့်မရှိဘူးအားလုံးက in cash လာမှလीကျွန်တော်တို့လောက်ငွေပုံလိုက်ပေးတဲ့ဟာကဘာမှကျွန်တော်နံပါတ်1ပဲကျွန်တော်ပြောရဲကျွန်တော်တို့ရှင်းနိုင်တာမရှိဘူးဟုတ်ကဲ့ဆရာပြောပါအောင်ဆရာဒီဘန်လုပ်ငန်းတွေနဲ့ပတ်သက်ပြီးစောစောကဆရာနှစ်ယောက်ပြောတော့ဟုတ်ပေါ့ဟုတ်ကျွန်တော်တို့နိုင်ငံမှာ e-government ပေါ့ e-government ကအခုနိုင်ငံတော်ဥဆောင်ပြီးစလုံးတယ်ကျွန်တော်တို့ e-government ဟုတ်တရုတ်နိုင်ငံမှာဆို QR code တင်တယ်လူပေါင်းတန်ပေါင်း1400မှာတောင်ပေါင်း6လောက်တုံးနေပြီဒီမှာကိုဘိုးဘန်းအဲ့ဒါခွင့်မပြုသေးဘူးဘိုးဘန်းအခုဘာလို့မြန်မာပေးမဲ့ union ဆိုပြီး MPU နေတယ်သူကစလုပ်တယ်တော့ credit bureau တွေအခုမှစထောင်းတယ်အခုကျွန်တော်တို့ပြည်တွင်းထဲမှာဟိုက22ဘဏ်မှာအစိုးရဘဏ်3ဘဏ်ပုဂ္ဂလိကဘဏ်19ဘဏ်နိုင်ငံခြားမှာ23ဘဏ်အားလုံး35ဘဏ်ဟိုမနေ့တနေ့ကဆိုကျွန်တော်တို့ဂျပန်ယန်ငွေနဲ့ဟိုဘက်ကယွမ်ငွေကို border trade မှာသူတို့ပေးလိုက်တယ် ICBC နဲ့ကျွန်တော်ပြည်တွင်းဘဏ်နဲ့စာချုပ်ချုပ်လို့ဘာလို့တရုတ်ကိုကျွန်တော်ကုန်ပို့တာများတယ်အရင်တော့ဆိုတရုတ်ကိုဓာတ်ရိုက်ပို့ရင်ကျွန်တော်ကဒေါ်လာနဲ့သွားရတယ်အခုကမဟုတ် diet ကိုကျွန်တော်ချုပ်လို့ရသွားပြီအဲ့တော့အဲ့လိုဘိုးဘန်းနဲ့ပြောပြုပြင်ပြောင်းလဲမှုက gradually gradual တော့သူကလှုပ်လာပြီအခြေအနေအလားလာတော့ဒါပေမဲ့အခုနကကျွန်တော်ပြောနီးပညာပိုင်းကြတော့ကျွန်တော်က 3G wave 4G wave 5G wave စသဖြင့်ပေါ့နော်အဲ e-government ကိုကျွန်တော်တို့ပိုင်ပိုင်နန်နန်လေးဖြစ်လာပြီဆိုရင်ကျွန်တော်တို့နိုင်ငံစင်ကာပူတို့တရုတ်တို့နဲ့နီးပါးလောက်တော့10နှစ်လောက်ဆိုတော့ဖြစ်မယ်လို့ယူဆပါတယ်ဟုတ်ကဲ့ဆရာအဲ့ဒါဆရာ e-government ပြောတော့ကျွန်တော်ထင်တယ် e-government ဆိုတော့ကျွန်တော်တော်တော်ရှင်းပြအောင်မယ်ထင်တယ်ကျွန်တော်တို့ဒီခေတ်ကြီးက e-government ခေတ်သူများတွေကဘယ်လိုသွားလဲပေါ့အဲ့ဒီခါကျတော့ဒီငွေကြေးဝန်ဆောင်မှုလုပ်ငန်းတွေရဲ့row ပေါ့သူတို့ရဲ့အခန်းကဏ္ဍကဘယ်လိုမျိုးရှိလဲဆိုရယ်ဆရာအဲ့ဒါလေးလေးလေး picture လေးပို့အောင်ကြည့်ရပြည့်သက်တယ်ပေါ့လေးလေးပြောပြလို့ရမယ်ကျွန်တော် e-government နဲ့ပတ်သက်လို့လေကျွန်တော်တွေ senior အကူကြီးတက်ကိုမေးဘူးရယ်ဟိုကိုရဲမြတ်သူပါကိုလို e-government နဲ့ definition အကူမြင်သလောက်လေးရှင်းပြပါအောင်ဆိုတော့သူကကြီးစရာပြောရတယ် e-government ဆိုတာ government ကို e-trade အောင်လုပ်တာတဲ့ဘာဆိုမလွယ်ဘူးတဲ့ဒါကဟိုအဓိကက e-government ဖြစ်ဖို့က software အရေးကြီးလား hardware အရေးကြီးလားဆိုတာကျွန်တော်က institution တွေခိုင်မာဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ technology ပဲကျွန်တော်ပတ်စံရှိတဲ့အချိန်မှာ software ဝယ်မလား hardware ဝယ်မလားဝယ်ပြီးထည့်လိုက်ရုံပဲအရေးကြီးတာဘာလဲ loop process policy ပေါ့နော်အဲ့တုံးခုအခြေတည်ပြီးမှတာလဲကျွန်တော်က e-government သွားရမှာဒါကတက္ကနာပေါ့နော်ဟိုကျွန်တော်ဘာတစ်ခုတွေ့တယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံကလူအများစုအားလုံးနှိပါတည် digital literacy မှာရင်အားနည်းရအောင်တွေ့ရတယ်အဝေးကြီးမပြောဘူးကျွန်တော် gmail account တွေဖွင့်တယ် facebook account တွေဖွင့်တယ်သူ့ရဲ့ terms and condition ရှိတယ်ဘယ်နှစ်ယောက်ဖတ်ခဲ့လဲမင်းအားလုံးကြော်ပြီးတော့ yes i agree ဆိုပြီးသွားခဲ့တဲ့သူတွေကြီးပဲထက်ပြီးပြောပြရစီ okay dollar မှာဟို condition တစ်ခုပါတယ်account ထဲမှာ185ရဲ့ပတ်စံကိုမတုံးထားဘူးဆိုလို့ရှိရင်ဒီ account ကို suspend လုပ်မယ်ဆိုပြီးပြောထားတယ်။အဲ့ဒီ suspend ကနေပြန်ရပ်ပေါင်း90မှာဆိုလို့ရှိရင်ဒီ account ကိုပိတ်မယ်ဆိုတဲ့ဟာမှပြောတယ်။ဟိုအရင်တုန်းကသူတို့ရဲ့ rule အောင်ဒီ2019မှာခွင့်ပြုချက်မရသေးခင်တုန်းကအဲ့ဒီပတ်စံကိုဘာပြန်လုပ်ပေးမယ်ဆိုတာမပြောထားဘူး။နောက်တစ်ချက်ကဟို e-government ဆိုတဲ့ဟာမျိုးကျွန်တော်က big picture ကြည့်သွားပြီဆိုလို့ရှိရင်အရေးကြီးဆုံးအပိုင်းကကျွန်တော်က transition လုပ်တယ်။တချိန်တုန်းက transition လုပ်တယ်ဆိုတော့ဟာဒီ site မှာလုပ်တယ်ဒီနေရာမှာလုပ်တယ်ဆိုတော့ဒီနေရာပေါ့နော်။ဟိုကျွန်တော် location ပေါ့ဗျာဆိုတော့ဒီ location ဆိုရင်ဟာကိုကျွန်တော်ဖမ်းလို့ရတယ်လို့အခွန်ဆိုရင်လည်းဒီပုံမှန်လာကောက်လို့ရတယ်ဟုတ်ပြီအခုက transition အားလုံးက online မှာလုပ်သွားတယ်ပဲအဲ့ online ဆိုရင်ဟာရေပမာလဲပြောတင်တာ internet ဆိုရင်ဟာရေကျွန်တော်အကောင့်တွေပြလို့မရဘူးအဲ့တော့ server ဆိုတာ brand ရဲ့ server ပမာထားမှာလဲပြည်တွင်းမှာပဲရှိရမယ် brand ရဲ့ premises ထဲမှာပဲရှိရမယ်အဲ့လိုပဲဒီလိုမျိုး OK dollar လို့မျိုး non bank service တွေဒီလဲတတ်မှတ်ထားတဲ့မြန်မာပြည်တွင်းမှာပဲရှိရမယ်အဲ့ဒီထဲမှာရှိနေတော့ data တွေဒီလဲ privacy ကာကွယ်မှုပေးရလားကျွန်တော်မြန်မာနိုင်ငံသားတွေရဲ့ day to day transition တွေကိုနိုင်ငံသားတွေရဲ့သူတို့အကျိုးအတွက်များသုံးနေကြတာများရှိသလားနိုင်ငံသားမဟုတ်နဲ့မှဒီလုပ်ငန်းဒီဒီကိစ္စအတွက်မဟုတ်ဘဲအခြားသောကိစ္စမှာဘယ်လိုခေါ်မလဲကျွန်တော်ဟိုအလွဲသုံးစားများပြုလုပ်နေသလား data များရောင်းစနေသလားဆိုတဲ့ကိစ္စကိုပါကျွန်တော်ကထောက်ပြချင်တာပါဟိုဒါလည်းမေးခွန်းမေးရသဘောပေါ့နော်သူတို့တွေလည်းကျွန်တော်ပြန်ပြီးမေးခွန်းမေးချင်တာပေါ့ဟုတ်ကဲ့ဆရာဆရာမပြောခင်ဆရာဆရာတာဝန်ရှိတယ်လို့ဆိုတာထင်တယ်အဲ့ကိစ္စဆရာတို့အဲ့လောက်ထိကြည်ကြည်ပြည့်ပြည့်စဉ်းစားမိတာဟုတ်ရှင် freedom အားနည်းချက်ပြောလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်က freedom နဲ့မှာပါဘာလို့ဆိုကျွန်တော်တို့ကိုယ်တိုင်ကသုံးဆွဲသူအနေနဲ့ကိုဒါပြဿနာရှိနေအောင်ကျွန်တော်တို့ကလည်းပြဿနာခက်ကအနှစ်စိတ်30လောက်နောက်ကျသွားတာပေါ့နောက်ကျသွားရဲဆိုကျွန်တော်ကိုယ်တိုင်က okay ဒေါ်လာသုံးပါတယ်တကယ်လို့ဖြစ်ကျွန်တော်လည်းခံရမှာပါဘာလို့ဆိုအဲ့ကကြတော့ဒါပေမဲ့ကျွန်တော်တို့က awareness နဲ့ပတ်သက်လို့ရှိရင်ဆရာဦးလောက်မသိပေမဲ့အထိုက်လျောက်သိရဥပမာဆရာခုနကပြော QR code ဆိုတော့ QR code စပေါ်တာက Google မှာပစ္စည်း
ဟိုထိမ့်သိမ့်မှုစလုပ်တာအခုဒါ payment အသုံးတည့်သွားတယ်ဒီဟာနိုင်ငံနိုင်ငံမှာတုံးညတယ်ဒီလိုဟာမျိုးကျွန်တော်ကဖတ်ထားလို့သိတယ်ဂျန်တဲ့လူကဖတ်ဖို့လည်းအချိန်မရောစိတ်လည်းမဝင်စားဘူးဆိုမသိဘူးမသိတဲ့အခါကျဘယ်လောက်ဆိုးလဲဆိုဤကားမဲ့ကိစ္စဆွေးနွေးရဆိုပါတော့ဒီနည်းနည်းအသက်ကြီးတဲ့တယောက်ကပြောလဲဆိုတော့ဆရာရဲ့ဘာလို့ပတ်စံအကုန်ခံလုံးနေဖုန်းနဲ့သုံးရင်လည်းအတူတူပဲမဟုတ်ဘူးလားဆိုတာမျိုးပေါ့လေအဲ့ဒီကအဲ့လိုအဲ့ခါကျတော့တရှိုးတောင်းရှိသူတွေကိုယ်တိုင်မှာဟို email နဲ့ဒီဥစားပေါ့ SMS နဲ့တော့ခွဲမသိတဲ့အနေအထားကြီးရှိတယ်လေတချို့ကိစ္စတွေကဟိုကျွန်တော်တို့ရဲ့အသက်အရွယ်ရပေါ့ကျွန်တော်တို့တောင်မှဒီ online နဲ့နှိစက်တဲ့လူတောင်မှခုနကလို password ခက်လို့ရှိရင်မသုံးချင်ဘူးမမ password ခက်မှသူက save ဖြစ်တာဟုတ်တယ်မလားဒီဟာမသိဘူးလားဆိုသိတယ်ဒါပေမဲ့ခုနကဘယ်ကိစ္စမှမဆို convenient နဲ့ခုန security ပေါ့လုံခြုံမှုနဲ့အဆင်ပြေမှုကအစွန်းတစ်ဖက်စီမှာရှိတယ်ဆရာတော့တဘောမတူဘူးဆရာတော့တဘောမတူတဲ့အကြောင်းလေးဆရာပြောပါဟုတ်ဟိုပါဒီလေးပြောတာဆိုလဲသူကကျွန်တော် user friendly ဖြစ်ရမယ်ဟုတ်တယ်ဟို consumer နဲ့ customer ရှိတယ် customer က protection law မလိုဘူး customer ကို business ကသူ့ရဲ့အကျိုးအမြတ်အတွက် तू ကကာကွယ်နေရမယ်နောက်တစ်ခုကခုနက consumer ကို information တေချာပေးရမယ်ပေးတဲ့နေရာမှာ friendly ဖြစ်ရနားလည်အောင်ပြောရအောင်နော်ဘာ simple လောက်နဲ့စာမတန့်ရင်တောင်မှ simple လောက်ကြည့်ပြီးတော့ operate လုပ်တာနဲ့သူ့အတွက်လုံခြုံနေရမယ်ဒါကျွန်တော်တို့ကအဲ့ဒါအရေးကြီးတယ်အဲ့ဒါကိုဒီဘက်ကလုပ်ရမယ်တော့သူက terms and condition အရှိကြီးထားတာဒီတခါတလေ consumer ကိုလှည့်ပလိုက်တာနောက်ခုနပြောတဲ့ institution အားကောင်းလို့ဆိုတာကျွန်တော်တို့အစိုးရလက်ခံအဲ့ဒီ institution ကတော့ကျွန်တော်တို့ရဲ့ပြန်သွားရင်ပညာရေးတို့ဒီ corruption ကိုမကင်နိုင်တာတို့နော်အခုလည်းကြည့်လေဟဲ့လားဒီလိုခွင့်ပြုနေတဲ့နောက်မှာကျွန်တော်တို့ကပတ်စံလတ်စားလိုက်မှ corruption မဟုတ်ဘူးနောက်မှ background ဘယ်လိုရှိလဲဆိုပြီးသွားမထီရတဲ့လုပ်ငန်းတွေအများကြီးရှိတယ်အဲ့လိုကိုလုံးမလုံးနိုင်သေးရင်ကျွန်တော်တို့ကြံတဲ့ဟာတွေလာမထဲနိုင်ဘူးထဲသမျှခံရမှာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးဆက်ဆွေးနွေးနေတာရှိတာကျွန်တော်ပြည့်တက်ကိုဖွင့်ပြပြဖွင့်လိမ့်မယ်ဟုတ်ကဲ့ခုနကကျွန်တော်နောက်မှရှိဆွေးနွေးစီကျွန်တော်တို့စီမာပဲ WeChat Pay တရုတ်တွေလာတယ် WeChat Pay နဲ့သုံးတယ်ပတ်စံနေရတရုတ်ပြည်တွေကိုပြန်စီဝင်ပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့အနေနဲ့ဒီ mobile money တွေဆိုတာကိုကန့်သက်ထားဖို့ကိုကျွန်တော်တို့မဖြစ်နိုင်တော့မဖြစ်သင့်တော့ economic development ဆိုတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုဒီ mobile money တွေကတွန်းအားပေးတယ်ဆိုတာသူတည်နာတွေရတွေ့ရတယ်ထို့နည်းတူ poverty ပေါ့နော်ဆင်းရဲမွဲတေမှုလည်းချ short ချပေးနိုင်တယ် financial inclusion လူတိုင်းငွေကြေးဝန်ဆောင်မှုတွေကိုသုံးစွဲနိုင်ဖို့အတွက်အားပေးတယ်လို့ပြောတယ်ဒါအလွန်ကောင်းတဲ့အချက်တွေတိုင်းပြည်အတွက်ကောင်းတယ်အဲ့တိုင်းပြည်အတွက်ကောင်းတဲ့အကြောင်းကျွန်တော်တို့သုံးကိုသုံးရမယ်သုံးကိုသုံးမှဖြစ်နောက်တစ်ခါပြန်ကြည့်ရင်စီးပွားရေးလုပ်ငန်းတွေအတွက်ကိုပြန်ကြည့်ရင်စီးပွားရေးလုပ်ငန်းတွေကတဖြည်းဖြည်းနဲ့ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေကိုချဲ့လာနိုင်တယ် mobile money ကြောင့်ဒီလိုကောင်းချက်တွေရှိတယ်အသုံးဝင်တယ်ဒါတွေကိုကျွန်တော်အားပေးရမယ်အဲ့တော့အစိုးရကစီးပွားရေးလုပ်ငန်းတွေလိုက်လုပ်နေတာထက်ဆိုင်အစိုးရကစီးပွားရေးလုပ်ငန်းတွေကိုကြက်မှတ်ပေးတာစီးပွားရေးလုပ်ငန်းတွေရှင်းတယ်အခွန်ကောက်တာမျိုးတွေကိုဒါတွေလုပ်ရမယ်အစိုးရကအစိုးရအလုပ်ကိုလုပ်ရမယ်ကျေးဇူးတင်ပါတယ်ဒီတော့နေပဲကျွန်တော်ဒုတိယပိုင်းကိုရပ်လိုက်ပါမယ်ကျွန်တော်တို့အခုအပြင်မှာနေပြီးတော့ကျွန်တော်လိုက်မိထားတာရှိပါတယ်ဒီ mobile ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှအပြင်ကအမြင်တွေကိုလည်းကျွန်တော်တို့ကြည့်ပါပါခင်ဗျာသူ red dog ကကြတော့အပူပေးတယ်ကျွန်တော်ဆိုင်ကိုလာပြီးတော့ဆွဲဆောင်မှုလုပ်တာပေါ့ဗျာကျွန်တော် 4.5 ရောက်ရှိသူတို့က 10% မှညာပေးတယ် 10% ဆိုရင်လည်း 0.5 1.5 တက်တာလည်းမနေဘူးလေဆိုင်တွေကတက်မှတ်ကြရလောက်ကြတယ်စက်တွေကိုလည်းသူတို့ကစက်တစ်လုံးကိုသူတို့2သိန်းလောက်တက်မှတ်ပြီးလောက်ကြတယ်ဆိုင်မောင်းမနေဘူးလေကွာရန်ကုန်မြို့တချို့နေတရားစားဖောင်းပွားနေမယ်အဲ့လိုဆိုင်တစ်လုံးကိုစက်တစ်လုံး2သိန်းဆိုလို့ရှိရင်ရန်ကုန်မြို့တက်ဟိုတဆိုင်ကို2သိန်းဆိုရင်10အဆောင်တရားအဆိုင်ဆိုင်တရားဆိုဘယ်လောက်လဲဟိုတက်ကြည့်တယ်ဒီအများကြီးပဲအဲ့လူရဆက်မှုရှိတော့သူက percent တွေကိုဆွဲတင်ပေးတယ်ပြန်ကစားမှလေဦးလေသူကမဲဖောက်ပြီးရပြောရှင်းမြလူတွေယုံကြည်အောင်လို့လုပ်ပြီးတော့ဆွဲဆောင်မှုပြီးတော့မှ၄-၅နှစ်ကြာမှယုံကြည်ကြပြီးဆိုမှသူကဖျက်ရိုက်ချပြတယ်အဲ့ဒီပုံမျိုးကျွန်တော်လုံးဝတစ်ခါမသုံးဘူးမဲလူရလာမြေကျွန်တော်မသုံးဘူးလို့မသုံးစားကြောင်ကျွန်တော်ကုမ္ပဏီဓာတ်ရိုက်မှုတော့ကြောင်မသုံးဘူးကျွန်တော်စဉ်းစားဗျကုမ္ပဏီကကျွန်တော် MPD ဆို MPD Ori ဓာတ်ဆက်ပြတာမှသူတို့ percent တွေအဲ့လောက်ပေးနေအောင်ရှင်သူတို့ဗားတဲ့ပြေးနေတယ်သူတို့ကသူတို့ရဆရာလားကျွန်တော်စဉ်းစားပါဗျာမျိုးဘယ်လိုပြီးတော့ပို့သုံးလာရတော့နောက်ပိုင်း promotion လည်းကောင်းလာတယ်red dot နဲ့ red dot ပြုတ်သွားတော့ဟိုဝင်ဆောင်မှုတစ်ခုမရှိတော့ဘူးအရှိတဲ့ပုံမှာဈေးကွက်မှာတစ်ခုနှဲသွားတော့နှဲသွားကျွန်တော် OTP သွားရောင်းရတာပို့ကိုယ့်အကအားပေးတာပေါ့နော်ကိုယ်ရဲ့ဝင်တဲ့ချိန်မှာပြောရတာပေါ့ red dot မရှိကျွန်တော်ဟာလည်းအားပေးပေါ့အဲ့လိုမျိုးပေါ့အဲ့လိုရှိရတရားတိန်တော့လည်းပြောပေါင်းပြောလိမ့်မှာပေါ့ဒါပေမဲ့ OTP ကိုသုံးတယ်လို့ကများတယ် red dot ပြုတ်ပြီအဲ့ပြဿနာဖြစ်လို့ဦးတချို့လည်း OK ကိုနည်းနည်းဝေဖန်လာကြတယ်ပြောပါဦးဗျာဘယ်လိုပုံစံမျိုးလဲအဲဝေဖန်လာတော့ OK အောင်စိတ်ချရလားโอเคอ่ะ तू อ่ะโหว่า तू ဝင်ကြီးဌာနတွေเนี่ยဆက်သွယ်နေတယ်တော်မပုံတင်ထားသလားဘာညာเนี่ยမေးမြန်းမှုတွေရှိလာတာပေါ့အဲ့ကြောင့်တော့ဘလို့ဘလို့ပြန်ဖြေပေးရဟောဒီကောင်ကတော့ခိုင်မာတယ်လို့ပဲကျွန်တော်တို့ကတော့ယုံကြည်ပြီးဖြေထားတာပေါ့ချိုးကြတော့ပတ်စံလွှဲပြီးလို့ရှိရင်သူကစိုက်မှာစောင့်နေကြတယ်ဟိုဘက်စိုက်ကငွေထုတ်လို့ရောက်ပြီးဆိုမှထုတ်လို့ရောက်ပြီးဆိုမှတချို့ပြန်ကြရရှိတယ်ဟ
ဟိုဘောရုံကြီးစိတ်ချမှုတော့နည်းနည်းလေးအဲ့လိုဘောနော် red dot ကြောင့်ဘောနည်းနည်းလေးနည်းမဲ့ပြတ်တော့ရှိခဲ့တယ်။ဒါပေမဲ့သူတော့မသူဘောဗျာ red dot ကြောင့် तू ကစိုင်းနေရာမှာရှိတဲ့ဥစ္စာတွေသူတို့ကစိုင်းနေကိုလူလေကြပြီလို့ပြောတာ customer တိုင်းထိရောက်မှုရှိဘူးဒီ web man တို့ KBZ တို့ ambassador တို့ကြောင့် customer နဲ့ထိရောက်ယူဆမှုရှိတဲ့ကြောင့်သူတို့ဟိုဖြစ်နိုင်မယ်လို့မထင်ဘူး